No lin chai na na ma kha ya de ai ma mya nga u nga yong de nga tnai ni cha yin au min nai de mingla ba chana na me mi we ba chana kachin bi nai ga la da ba chana sa di ba chana minit tong ga မြန်မာကော့ထလာမှာကျွန်တော်ပြင်ပွဲဝင်သူတယောက်ပါကျွန်တော်ဂီတာတီးမှပြင်ပွဲဝင်တာတော်တော်များများက TV ဖန်သားရှိမှကျွန်တော်မှတ်မိမှထင်တာဒါပေမဲ့ကျွန်တော်အခုတော့ကျွန်တော်အယ်ဘမ်လာထွက်တာပါကျွန်တော် CD ခွေထွက်တာပါခွေတချင်းခွေနာမည်ကကျွန်တော်ဂီတာမန်ပါဂီတာမန်ဆိုတော့ဂီတာကကျွန်တော်အမြဲတမ်းတီးတဲ့ဂီတာမန်ကလူတာပါအဲကြောင့်မို့ကျွန်တော်အဲ့နာမည်ပေးထားပါကျွန်တော်ခွေကကျွန်တော်ချက်ချင်းတင်းနေလို့မလဲပြန်ထွက်မို့ကျွန်တော်မိနစ်3ကနေစရင်းနေကျွန်တော်တချင်းဆိုလဲ10ပုတ်ထားမှကျွန်တော်ကအပုတ်90တန်းမှစေပုတ်ရင်းမှာလာလာတွင်းမှာကျွန်တော်အဲ့ဒီအကောင်ဆုံးဖျက်အောင်လို့လူကြိုက်များအကောင်ဆုံးဖျက်အောင်ကျွန်တော်လာတွင်းမှာခွေထွက်တာပါကျွန်တော်ခွေကဒီ၈လပိုင်း9ရင်းနဲ့တနင်္ဂနွေလုံးဖျက်မှာပါကျွန်တော်ခွေထဲမှာအခြေဆုံးတစ်ချက်ကပန်းတိုင်ပါပန်းတိုင်ဆိုကျွန်တော်ရဲ့ကျွန်တော်ရဲ့အကြောင်းလည်းဟုတ်တယ်နောက်ပြီးတော့ခန်းစားချက်ပြီးနေကျွန်တော်လည်းရေးမှကျွန်တော်လည်းစုထားတာကျွန်တော်ဖိရမှန်လည်းဟုတ်တယ်အဲ့ဒီတချင်ပန်းတိုင်ပါအားလုံးကြိတ်ကြမယ်လို့ထင်ပါတယ်တေးက3ယောက်ပါလေဗျာ3ယောက်ဆိုသူတို့ကျွန်တော်တငယ်ချင်းပါပဲသူကလည်းကုညပါ3ယောက်ဆိုတော့ငိမ့်တန်တာဆိုနေမမိုးအောင်နောက်တရားစင်ပြပါသူတို့လည်းအလကားရေးပြပါကျွန်တော်အလကားကုညတဲ့တဘောနဲ့ရေးပြတန်ဆင်ကတော့ကိုပိုင်တန်ဆင်ပါကျွန်တော်စေဖို့လုံးကျွန်တော်ရေးဟာကျွန်တော်ခရီးအရှိလာပန်းကိုင်းနေတနင်္ဂနွေလုံးဖြတ်မှာပါ digital internet မှာလဲမဲလို့ application ကနေကျွန်တော်တချင်အခမ်းမနာလို့ရပါတယ်ကျွန်တော်ရရှိလာပန်းကိုင်းနေမှာကျွန်တော်ရ app ထွက်ရှိမဲ့ဂီတာမှန်ကျွန်တော်ခွေလေးကို play တဲ့အနေနဲ့ကြိတ်ကြမယ်လို့ထင်ပါတယ်ကျွန်တော်အကောင်းဆုံးလုပ်ထားပါတယ်အဲ့ဒီထမ်းမှာကျွန်တော်လဲချက်ချင်းတပြိုင်တည်းနဲ့ထွက်မယ်လို့စဉ်းစားတော့စဉ်းစားတာဘာလို့လဲဆိုတော့တည့်ရတိုင်းပဲခွေထွက်တာမလွယ်ဘူးကျွန်တော်လူမျိုးကပေါ်ပြင်မရှိပြီမဲ့ဒါပေမဲ့ကျွန်တော်တို့ကအရေးအချင်းရှိရတယ်။တော်တော်များများမြန်မာနိုင်ငံမတန်ဆွမ်းတဲ့အများကြီးရှိရတယ်။ကျွန်တော်တယောက်ပဲမဟုတ်ဘူး။အဲကြောင့်တော်တော်များများလည်းထွက်ချင်တယ်။အဲနဲ့ကျွန်တော်လည်းတစ်ဆက်စီကြိုးစားနေမှကျွန်တော်မနစ်ကနေစလုံနေပြီအဲ့ဒီခွေကိုဒီနေ့မှဖြစ်ဖြစ်မြောက်ကျွန်တော်ထွက်နိုင်တာပါ။ပြီးတော့နောက်တော့ကျွန်တော်လိုမျိုးလူကနောက်ခံမရှိဘာမှမရှိအဲကြောင့်မလို့နည်းနည်းအချိန်လေးကြာပါ။